ရှောင်းလိုက်ဒေသကြီးလုံမြို့နယ်ပြန်ချိုင်းရင်းနယ်ပြည်စံဦးစီးဌာနနဲ့ခြေခံပညာဦးစီးဌာနတို့ပူးပေါင်းချင်ပါတယ်မြို့နယ်အဆင့်ဇာပန်စကားပြောပြန်ပွဲကိုရင်းနှီးနဲ့ကိုနိုင်ခွဲကအလုံမြို့နယ်အမှတ်ကုန်းခြေခံပညာတက်တန်းကျောင်းကကျင်းပပြုလုပ်ခဲ့ပါတယ်အခမ်းအနားတွင်ရှောင်းနောက်ပိုင်းခင်ပြန်ချိုင်းရင်းနယ်ပြည်စံဦးစီးဌာနခရိုင်မှုကနိုင်ငံရေးအနာဂတ်တာဝန်များကိုပကုံးမြောက်တာ
မြင်မလာစီရင်ကောင်းသောရှင်မင်းမိများမှတစဉ်မိမိရဲ့ရင်မှန်းချက်ပန်းတိုင်ရောက်ရှိအောင်ဇူပန်အထောက်တက်စီရင်အတိပညာအမှုတုဒ္ဒရီစင်ဆက်မပြတ်လေ့လာစီပွတဲ့အလေးအချက်များဖြစ်ပေါ်လာစီရင်နိအနာဂတ်နိုင်ငံတာဝန်များကိုထမ်းဆောင်ကြရမယ်စွန့်ရင်ထက်မြက်တဲ့လူငယ်များပေါ်ထွက်လာစီရန်ရည်ရွယ်ပြီးတော့ယခုလိုဂျာပန်စကားပြောပြိုင်ပွဲများကျင်းပပြုလုပ်ရခြင်းဖြစ်ကြောင်းပြောကြားခဲ့ပါတယ်ဆက်လက်ပြီးအလုံးမျိုးနဲ့စီမံအုပ်ချုပ်ရေးအဖွဲ့ဝင်1ဘုံမှုထေကျွဲကမှုရတာစကားကိုပြောကြားခဲ့ပါတယ်ဆက်လက်ပြီးဂျာပန်စကားပြောပြိုင်ပွဲကိုဆက်လက်ကျင်းပရပြိုင်ပွဲတွင်မြို့နယ်အတွင်းရှိအခြေခံပညာအထက်တန်းကျောင်းအလယ်တန်းကျောင်းများမှထက်တန်းစဉ်ကျောင်းသားကျောင်းသူ5ဦးအလယ်တန်းစဉ်ကျောင်းသားကျောင်းသူ5ဦးတို့ကမဲကြရာကောင်းစင်များဖြစ်တဲ့ငွေရင်ရန်ဆွဲဒုကာကွဲကျမချင်းသည့်လက်တပါ IFA drink အစင်ရှိရှုမြမရင်ချင်းမှုစာပေမြမလူမျိုးတင်ပြီးအားကစားဖြင့်နိုင်ငံကုံကိုမြင့်တင်စုစတဲ့ကောင်းစင်များဖြင့်ယခုလိုပါဝင်ရှင်ပြန်ခဲ့ကြပါဗျာတလင်းငွေရည်အစ်များတိတွေကသုတ်ပင်စာရောကောင်ချူပွားစီနေလို့ဝန်ဆိုင်ခြင်းပါလေကိုယ့်ရဲ့ဒီနေ့စာရောကောင်စီရတာမကပဲနဲ့ဒီပုံဝင်ခြင်းကညီငယ်စီမယူဘီမဆိုင်နေတဲ့မိမဆောင်နားမဆောင်စာရီဝဲတဲ့နေတယ်ဆိုရင်သမီးဝဲကိုအမှန်များပါတယ်အောင်မြင်နိုင်ပေမဲ့ကျမရဲ့မကောင်းတဲ့အတွက်ဘောကသူများကိုမရောက်သိတဲ့အတွက်ဘဝပန်းနိုင်ဖို့ဘယ်တော့မှလဲနိုင်တဲ့လူတွေကိုကျွန်တော်တို့များသာတွေ့ရှိရမှာဖြစ်ပါတယ်ဒီလိုဖြစ်ပါတယ်ဘိန်းတို့ဖီလူပါလာရအဖေတို့ဘောကသူမသိဘိန်းတို့ပြောလာဘိန်းတို့ကဆိုရင်အယုံတကအရှိရှိအယုံကစိတ်တော်ပန်းမှုရတော့ဖြစ်အောင်လေးဖြစ်ပါတယ်အပြင်းတို့ကတော့ကြည့်နေဆိုတော့ဗျာနားပါဘူးအဲဒါဒီဝါကိုတိတိအစာတရက်ကိုအတိတိအစာတရက်မျိုးဆက်ကိုပေါ်ထုံးနေတဲ့ပန်းကြီးကိုဖြစ်ပါလေခင်ဗျာဆက်လက်ဂျာမန်စကားပြောပြိုင်ပွဲတွင်ဆုရရှိသောအထက်တန်းစင်ကျောင်းသားကျောင်းသူ3ဦးအလယ်တန်းစင်ကျောင်းသားကျောင်းသူ3ဦးစုစုပေါင်းကျောင်းသားကျောင်းသူ6ဦးတို့ကိုတက်ဆိုင်ရာတာဝန်ရှိသူများကဆုများအတီးတီးပေးအပ်ချင်းမြင့်ခြင်းနှင့်အခမ်းအနားဖြစ်မြောက်ရေးတွေပံ့ပိုးကူညီသူများဂုဏ်ပြုမှတ်တမ်းလာပေးအပ်ခဲ့ပါသည်ဆလီမခုနှစ်အချိန်ပညာအထက်တန်းကျောင်းမှာကျောင်းဆရာမကြီးဒေါ်သိန်းကြီးကကျေးဇူးတင်စကားကိုပြန်လည်ပြောကြားခဲ့ပါတယ်။ဆိုရရှိသောကျောင်းသားကျောင်းသူများကလည်းယခုလိုပြောကြားခဲ့ပါတယ်။ဦးစီကျင်းပပြီးတဲ့တန်ကြားရင်းနဲ့ပြည်သူ့ဆက်ဆိုင်ဦးစီဌာနကိုလည်းရန်ကိုကျေးဇူးတင်မိပါတယ်။ဘာဖြစ်လဲဆိုတော့ကျွန်တော်တို့ရဲ့ကျောင်းသားတွေကိုစာဖတ်စွမ်းရည်အားကောင်းအောင်ဆိုပြီးတော့လာပြုလုပ်ပေးတဲ့အတွက်ရန်ကိုလည်းကြည်နူးဝမ်းသာမိပါတယ်ခင်ဗျာ။ဒီကျွန်တော်ဂျာပန်မဲနိုင်ရတဲ့အချိန်မှာကျွန်တော်ကြားတဲ့ကောင်းစဉ်တွေကတော့ I have a dream ဆိုတဲ့ကောင်းစဉ်လေးပဲဖြစ်ပါတယ်ခင်ဗျာ။ဒါနဲ့ကျွန်တော်ကလည်းဒီ dream ចောင်းကိုကျွန်တော်ရဲ့ညီကောင်မောင်တို့မှចောင်းလာចောင်းတွေအားလုံးကိုကျွန်တော်အချက်တွင်းရှင်းပြခဲ့ပါတယ်။သူတို့အတွက်ကောင်းမွန်တဲ့နီလန်တချို့ကျွန်တော် tips တချို့လည်းကျွန်တော်ပေးခဲ့ပါတယ်ခင်ဗျာ။ဒီလိုနီးနဲ့သူတို့တွေလည်းသူတို့ရဲ့အိမ်မက်တွေကိုအကောင်းဆုံးသိရှိပြီးတော့အကောင်းဆုံးအကောင့်ထဲပေါ်သွားနိုင်မယ်လို့ယုံကြည်ပါတယ်ခင်ဗျာ။ဒီအနေနဲ့ server ဆွမ်းရည်တွေမြင့်တက်လာပါတယ်။နောက်ထောင်ရတဲ့ပရိသတ်ဖြစ်တဲ့ကျွန်တော်တို့ចောင်းသားចောင်းသူတွေအနေနဲ့လည်း server ဆွမ်းရည်တွေကို server ဆွမ်းရည်ရဲ့အကျိုးကျေးဇူးတွေကိုရရှိခံစားပြီးတော့ဉာဏ်ရည်ထက်မြက်မှုတွေစက်ထိုးဉာဏ်ကောင်းမှုတွေသူတို့ရဲ့ကာယဗလားမိတ္တဗလားဇာတိဗလားဆိုရယ်ဗလား၅ဌာနနဲ့ပြေဝပြီးတော့ဗက်ဆောင်ဖွံ့ဖြိုးတိုးတက်တဲ့ကလေးတွေကိုပြုစုပြောင်းထောင်မွေးထုတ်ပေးတယ်လို့မျိုးလေ့ကျင့်ပြီးသားဖြစ်သွားပါတယ်အတွက်ကြောင့်ကလေးတွေအတွက်အများသောများစွာသောအကျိုးသိအောင်မှုတွေရရှိတဲ့အတွက်ကျမတို့အနေနဲ့အရန်ကိုဝမ်းမြောက်မိပါတယ်ရှင်ဆိုပါဂျာပန်စကားပြောပြန်ပွဲတို့ဂျောင်းသားဂျောင်းသူစုစုပေါင်း၃ယောက်ဦးခန့်တယောက်ချပြီးမြို့နယ်ပြန်ချရင်းနယ်ပြုစင်ဦးစီးဌာနမှာ
Kencing biasa tarik, tapi banyak be. Naya kat sasaun itu dah yada sahun miago. Tiada laja le cawna cawnu miaga. Sebab awak sasa cuci lila caca tiada barisin.